いろいろやコーピオンのことも手が押しや手が押しやဆရာတပည့်တရားနဲ့တရားအချင်းချင်းကြောက်နေတာဖြစ်ဘူး။ကိုတောင်ကိုကြည့်ဖို့ရည်ကြည့်တယ်။ဆရာတွေကတပည့်တွေကိုစာတက်မြောက်အောင်တင်ပေးမယ်။တပည့်တွေကဆရာတင်ပေးအောင်စိတ်ဝင်စားနေတာ။ဒီတပည့်တွေနားလည်တာတင်ပေးဖို့ဆရာတို့ကကြောက်တယ်။နားမလဲတာကိုနားလည်ပါတယ်လို့ဟန်ဆောင်ပြောတာ။ဆရာစီတပည့်တွေဆောင်ပါလား။ဘောပေါ့။အောက်ပါဆရာ။ညီတို့လေးကိုယ့်အဖြစ်ကိုကိုတူติโลติโลเสียติโลเสียစီပြေလာတယ်အဲ့ဒါတည်ကြည့်လို့တမင်တွေကလက်သူကတို့ကခံရရဆိုတော့ဘူးမှမလာပြည့်တယ်ဆရာကြီးအဲ့ဒါခွင့်လို့နော်ဟုတ်ပါဗျာကျွန်တော်ကတကွေးတကားတပတ်ဆိုတိတ်ထွေထွေလို့ပြောတာမရှိပါဘူးဒီကိမဲ့အကြောင်းတဲ့ကျောင်းကပြန်လာပဲတော့ဒီတရားကြီးတွေဂျူတီပြင်းစင်းပြီးတော့အေးဒါနဲ့ပဲတန်လျာလဲနေတာအစင်ပြေရောဘာမှမရှိဘူးဗျာတကွေးလူလူကြီးဆိုတော့လေတို့လိုဝီစီကိစ္စတော့မများဘူးပေါ့ဗျာကျွန်တော်ကတော့ဆရာလူမနေနိုင်တော့ရုံးရတယ်ကျောင်းကဆရာကြီးအဲ့ဆရာဘာလို့လဲဘုမလည်းဆရာတမန်တော်ကိုတွေ့ဟာကိုလူကလည်းကျန်စီရဗျာဘယ်နှလုံးသုံးလို့ရမလဲနှလုံးသုံးလို့ဆိုတရားမလောင်စားလို့ကျွန်တော်အကြောင်းဆရာပြန်အကြောင်းဆရာဆိုတရားမလို့လောက်ပါပါတယ်ပြီးတော့မြေသူ
တော်ရုံစီရနေဖြစ်နေဘူးဆိုတော့ကျုပ်ကောင်းကောင်းသဘောပေါက်သွားပြီဆရာကဲဆရာကျွန်တော်တို့ကကမရှိဘူးကျုပ်ပြန်လဲဝင်ဟုတ်ကောင်းပါရကောင်းပါရခေါင်းပါခေါင်းပါဖြေပါဟုတ်ကဲ့ဟုတ်ကဲ့ပါရတယောက်ဖြစ်ပေါ်တော်ရုံဝါဒနာတော်ရုံစေတနာနဲ့မိကပါဘုဒ္ဓခင်တော်တော့ဘုရားခံခဲ့ရမှာ